အဲ့တော့ကျွန်တော်တို့လေ့လာလက်ဆက်ရှိတဲ့အတိုင်းပဲဒီညလေကျွန်တော်တို့စက်ပါမယ်ပြီးခဲ့တဲ့အပတ်ကကျွန်တော်တို့ဘယ်တိပြီးသွားပြီလဲဆိုရင်ရှစ်တော်မုတ်တင်သောစပွဲတိပြီးသွားပြီနော်အဲ့ဒါတဲတော်ရဲ့တန်ရှင်းရဌာနဒီတန်ရှင်းရဌာနရဲ့ဝင်လာပြီးတော့မှရွှေမြည်ကုန်းရဲ့ရှစ်တော်မုတ်တင်သောစပွဲနံပါတ်၄၀နဲ့နံပါတ်၅၀ပြီးသွားပြီဒီနေ့ညမှာတော့ကျွန်တော်တို့နံပါတ်၆ဆင့်
ဒီအရာကိုကျွန်တော်တို့ဒီနေ့ညမှာအတူတူကလေ့လာမှာဖြစ်ပါတယ်လို့အဲ့တော့နောက်သာပါဝင်ပြီးရွှေရစ်ပလင်ကိုတမချန်းစာမှာထွက်မြောက်အောင်ချန်းအခန်းကြီး30နော်အခန်းငယ်တစ်ကနေပြီးတော့မှအာ30အထိတွေ့ရပါတယ်နောက်သာပါဝင်ပြီးရွှေရစ်ပလင်ရဲ့အဲ့ပေါ်မှာရှုပ်ရမယ့်အရာရဲ့လောက်ဝင်ပုံစံလေးတွေကျွန်တော်ဖတ်ပါမယ်ထွက်မြောက်အောင်ချန်းအခန်းကြီး30ခန်းငယ်1မှ30နော်တဏိကနတ်သားပေါင်းကိုမီးရှို့စရာရစ်ပလင်ကိုအကာရှသားနဲ့လောက်ရမည်ထိုပလင်သည်အလျားတထောင်အနံတထောင်စတုရန်၄တောင်ဖြစ်၍အမြင့်၂တောင်ရှိရမည်ဥဂျိုတို့ကိုလည်းအကာရှသားဖြင့်ပြီးစေရမည်ပလင်ထိတ်နံရံဥဂျိုတို့ကိုရွှေစင်နှင့်မွမ်းမံ၍အပေါ်နားပတ်လည်၌ကုသောရွှေတစားကိုလည်းလောက်ရမည်ရွှေတစားအောက်ပလင်တစ်ဖက်တစ်ချက်တောက်၌ရွှေခွင်းနှခွင်းကိုလည်းလှုပ်၍ပလင်ထန်းเสียတဘိုးနေရဖြစ်ရမည်တဘိုးတို့ကိုအကာရှသားနဲ့လှုပ်၍ရွှေနှင့်မွမ်းမံရမည်ငါသည်သင်နှင့်တွေ့ရအရသက်သေးခံချက်ထားသောတစ်တာကိုကာသောကလကာရှေ့၌ထုတ်ပလင်ကိုထားရမည်အာရုံသည်နနက်တိုင်းမိခွက်တို့ကိုပြင်သောအခါထုတ်ပလင်ပေါ်မှမွေးသောနတ်သားပေါင်းကိုမိရှို့ရမည်ညာဦးရ၌လည်းမိခွက်တို့ကိုထွန်းသောအခါထုတ်ပလင်ပေါ်မှနတ်သားပေါင်းကိုမိရှို့ရမည်ထို့သောသင်တို့သားစင်မြေဆက်တို့သည်ထော်ရဖျားရှိရ၌အစင်မပြတ်ပြူရသောနတ်သားပေါင်းရှို့ခြင်းဖြစ်သည်ထိုပလင်ပေါ်မှာထူးခြားသောနတ်သားပေါင်းကိုမရှို့ရမိရှို့သောရစ်မပြူရဘောစင်ပူဇော်တက္ကာကိုမပြူရသွန်းလောင်းရပူဇော်တက္ကာကိုလည်းမပြူရအာရုံသည်တစ်နှစ်တစ်ခါအပြစ်ဖြေသောရစ်ကောင်အသွေးကိုယူ၍ပလင်ဥချိုတို့၌အပြစ်ဖြေခြင်းမင်္ဂလာကိုပြူရမည်သင်တို့သားစင်မြေဆက်တို့သည်တစ်နှစ်တစ်ခါထိုသို့ပြူရကြပြီးထော်ရဖျားအားအလွန်တန့်ရှင်းသောရစ်ပလင်ဖြစ်သည်တဲ့နော်ဒီပလင်လေးကအလျားကအလျားတထောင်အနံတထောင်စတူယန်၄တောင်ဖြစ်တယ်အမြင့်က၂တောင်ရှိရတယ်ဥချိုတို့ကလည်းအခါရှာသားနဲ့လုပ်ပြီးရွှေနဲ့မွမ်းမံရတယ်နော်ပလင်ထိတ်နံရံဥချိုတို့ကိုရွှေနဲ့မွမ်းမံရမယ်ဆိုတော့ဒီနတ်တော်ပေါင်းမိမိရွှေရစ်ပလင်ကဒီပုံစံလေးပါနော်အဲ့တော့ဒီပုံစံလေးမှာအလျားတထောင်အနံတထောင်စတူယန်၄တောင်ပတ်လေအမြင့်က၂တောင်တဘိုးရှိတယ်ခွင်းလွေခွင်းလေးခွင်းရွှေခွင်းလွေခွင်းလေးခွင်းထားတယ်ဥချိုတောင်၄တောင်မှာဥချိုလေးခုပါတယ်เนาะဒါနတ်သားပေါင်းမိရှုံနေတာဆောရွှေအကာရှသသားနဲ့လှုပ်တယ်တဘိုးတွေကောဥချိုတွေကောပြီးရင်တစ်ခုကိုအားလုံးကိုတစ်ဆက်မှမကြအောင်ရွှေနဲ့ကွတ်ထားတယ်ရွှေနဲ့မွမ်းမံထားတယ်နတ်သားပေါင်းမွေမီရှိုရာရစ်ပလင်နော်ဖြစ်ပါတယ်ဆရာကအဲ့ဒီပလင်ကိုတဲ့နော်အတာကလကဟိုဘက်ထဲမှာအတွင်းဆုံးခန်းအဲ့အတွင်းဆုံးခန်းထဲမှာပရိရင်တက်တာရှိတယ်ထော်ရဖျားကဘောရှင်နဲ့တွေ့မယ်ပရိရင်တက်တာအဲ့ဒီပရိရင်တက်တာနဲ့တဲ့တဲ့နော်တဲ့တဲ့ချိန်ပြီးတော့မှထားရမယ်ဒါကဒုတိယကလကဒါဒီကလကဆွတ်ဖွင့်ထားတာတကယ်တော့ဒီကလကဆွတ်ဖွင့်လို့မရဘူးနော်ဆိုတော့ဒီပရမကလကဆွတ်ဖွင့်လို့ရတယ်အများအားနေ့စဉ်ဝင်ထွက်တာလားဒီကောင်တနေ့တစ်ချိန်တဲတဲ့ဝင်ရတာရောက်တဲ့နေ့ကိုနောက်ဆုံးမှပြောမယ်လေအဲ့တော့ဒီတဲ့တဲ့ထားပြီးတော့မှဒီပလင်ကိုဒီဟာဂျာအရက်တန်ရှင်းရအရက်မှာဟာဂျာဟာဂျုံရဲ့ပရင်ရင်တက်တာနဲ့တဲ့တယ်မှာသူကကလကရဲ့အပြင်မှာထားရမယ်သူရဲ့နေရာလေး position လေးနော်ဆိုတော့ပြီးတော့မှအဲ့ဒီပုံမှာနတ်သားမျိုးနတ်သားပေါင်းကိုမနေ့တစ်ချိန်ညတစ်ချိန်မိချရေးပူဇော်ရမယ်ဒီပလင်ပေါ်မှာသွန်းနွားသွေးစိတ်ခိုးကြိုးကိုမပူဇော်ရဘူးသွန်းလောင်းရပူဇော်တက်ကဘောစင်ပူဇော်တက်ကမပူဇော်ရဘူးမုံပြားမပူဇော်ရဘူးเนาะချီလဲရချီလွဲရရစ်မပူဇော်ရဘူးဒီပလင်ပေါ်မှာအဲ့ဒီနတ်သားပေါင်းကိုပဲပူဇော်ရမယ်เนาะဆိုတော့မနေ့တစ်ချိန်ညတစ်ချိန်မနေ့ပိုင်းမှာရေဘရိုက်လေးတွေဟာဒီဟိုဘယ်ဘက်မှာရှိတဲ့မီငိရမယ်မနေ့ချောင်းလာဆိုမီငိမီငိပြိုင်မှာမီကြီးမီးစားတွေမီးချီးတွေအဲ့ဒါတွေကိုရက်ထုတ်ပြီးပြင်တဲ့အခါမှာအာရုံကဒီပလင်မှာနတ်သားပေါင်းကိုမီးရှို့ရမယ်ပြီးတော့ညပိုင်းအဲ့ဒီရွှေမီးကုံကမီးထွန်းတဲ့အခါမှာအာရုံကဒီပလင်ပေါ်မှာနတ်သားပေါင်းမီးရှို့ရမယ်မီးရှို့ရရပူဆိုးရမယ်တနေ့ကို2ချိန်နော်ဆိုတော့
Tasin me said that they know your tasin me said a simple ya the whip. So so I'll get to be deeply on my channel, Mabuzo Yabu. No, I don't say Kojogo Mabuzo Yabu. Mombiao Mabuzo Yabu. Chi loya, jigo malo yabu. Si laun de boss and buzo takamubuzo yabu. Deeply a long touch in the plane. Psiame. No? Any poma, buzore, nanta, ponga. Tonga Jan, can you tons? I can you tons a leg and you tons a ship, General Pabime, and you tons a leg and you tons a ship. Tapan Tora Piati, Moshi, Amido Mudiga, Muito Nanda Mudi Udo Nadasi, Muito Naho, Galabansi, Sinchedo Loban Zirugo, and ye miache you, see the ma at that ne. Nasi go po tati ni du, yo no yui, tan shin sinjedo nanda bango po yami. A chudu go le nye nye taong bi ma, nga di tene duya ye prita siwi ya deiro nai, tati kanche shi ma ta yami. Teno duya alon tan shin yami, to nanda bango po di ni du, a chado nanda bango go domo ma po ya, teno duya taura piya po tan shin yami. Gentle the Mimi, shoes the abo, to Nanda bound and do on poe, told to the Mimi, a muma, bear shinjing woo, can yam he who made them woo e. At all, did not damn you woo, poor ekama, did not damn you ma, bow in a yari shit. No? Bow in a yari ga, no? Barry less or a boma do bure, hala, ballet. Muito Nanda mudu do Nadassi. No? Not that silo ye, Dema, not pardon the dusty. So, dear, the dusty being to a balalis at all. With a nakon, nakon, a corner being galabansy. No, a seedy area, galabansy, a seed, see the seabo, no. Biro ma eri tongu ne ba yom so sinche to loban mo ne yom no loban mo jia to pure sinche to loban wo sinche bida no wari yaro sinche jin biwa ma bo eh lo dan ne yo biro ma tu a nyet nyet thau biro ma di lin ban ma the biro eri nat ta paw mwe mi shu ya yiplin no so so a yiplin le ba nan nat de je nya de je di nat ta Mugo, Michu. Eddie, a cool omwiga, muito, a nampsy, Piakin shield did it. Piakin shield did it. What about a general wing? I gave out it. No? Ah, they know ya, no can't a tea deal, though, chisel, chimoya, jit, mui chido, and now she's a jinga, sir. No? Ah, then Lubuzo jin. That ought to make them a chisel, chimoya, yabo. No? At all, tea shippling yet, two cha checker. No? A plain ship lemale ujo li joshi. Hila. A plain ali, jiblingi. No? Oh, pray, me show ya jiblingi. Jiwa jiblingi male ujo li joshi. Demi di jiblingi ujo li joshi. Demi di ujo nam yoga quacha jeshi. Quacha jeshi. A plain ah. Jikondi go jipuzo ya de jiblingi ga ujo ga. A bit of chin ujo. It ain't all in your ma. Kay ain't son of kayin, quite at it. No? Eddie kay ain't son of kayin ma. Colo we are muse or a chow muse. Nakayan with a mule name of. Eddie colo we are muga. Baloyara is or a ludioga. Maji rebene. Ludamupid. No? Ludamupid. And a ludamupsin be. I do them up to the Niani P, Bell P, I'm listening, and he called away a new she and the Alp. Go mu chanagero, no? I call away a mureo, win, we will, I mute him, I jibroide she. Jibroisima to Abido ma, Pio, Tano me you have any, Ludamupsi cabare, you a gem shibabu, Jamsin a doda alia, Damo doma, the dog coy in Ella, but Saint Jodaro at Kugubo, no? You have been a Ludamupsi cabare, Pierre a colloy a mule, Xiao Yen. Tuga. Now, Gandhi, with a ma Yasuda lighted. No, do what they say, they met Yasuda lighted. So, any Yasuda lecani to a look quaint yard. Mahoy no, Jansa, I think, at that way,
No, Messi to Messi, Tuate, Tuat, Letterpet, so that I chance are in a tet to a tepe. Ero di a teco piama pay on, tay tani, kinlupo to a pi, coloyamu. No, a coloyamu yaw yin, to ga, naga yazuka, mami yin, yazuta, mami yin. No, to a yazuta, chimo meli, what mami gama, coloyamu yaw ye brosi yaw and do it. Now to mu a chat, and dabi me, to gari mu ma te ready ni yaro, and you am to ya. เตยได้ไอ้เหมียวมานี่ไอ้เหมียวเดิมมาเว้ยเตยไอ้เหมียวอ่ะถั่วมี่ยินเนาะอหมู่ฮ้องมาเป็ดผู้เนาะไอ้อหมู่ฮ้องก็นอกก็ไล่แล้วอะวิญญาณเยียอ่ะเนี่ยเนเนจินวิญญาณเนี่ยจะก้าไล่เตียเอาเปล่านี่ล่ะน้องมาวิ่งหาแม้เนาะอกูก็มาวิ่งหาสรถ้าใบแม้หลุดเดียวก็ยื้อแฉะๆๆหลุดตัดเลยจังซีบีหลุดตัดได้ยื้อแฉะๆหลุดตัดเด้เนาะ သေးသေးလိုတဲ့စန္ဒနဲ့ကိုလူတက်တယ်ဆိုရင်လွတ်ချင်ရင်ပြေသူကဘယ်ကိုပြေးရလဲဆိုရင်ခလုံးမြောင်မြို့ကိုပြေးလို့မရအောင်ချောင်းမြို့ကိုပြေးလို့မရအောင်ဘယ်ပြေးရဆိုတော့တဲတော်ရှိတဲ့မြို့ကိုပြေးရတယ်ဘိမှန်တော်ရှိတဲ့မြို့ကိုပြေးရတယ်ရစ်ပရိုက်မင်းရှိတဲ့မြို့ကိုပြေးရတယ်အဲ့ဒီမှာအဲ့တဲတော်ကိုရောက်ပြေးရတယ်သူကနော်အဲ့တော့ရှီလောမြို့ပေါ့ဣသေးလလူမျိုးတွေကယောရှုအဖင်ခါနန်
သူတို့တော်ထဲမှာနှစ်ပေါင်း၄၀လေတော့မှာတော့ဒီတဲတော်မူပါเนาะအာဘိုးတိန်လုတ်ပြီးဆိုပြုတ်ပြုတ်တိုင်းတိုင်းတိုင်းနေဦးသားတွေထားဟာအဲ့ဒါဘိုးတိန်နောက်ကနေလိုက်เนาะအဲ့ဒါကဒီတဲတော်ကအရှင်အဲ့ဒီတော့တော်ထဲမှာလေတာခန္ဓာပြေဝင်တဲ့ခါကျရှီလုံးမျိုးရှီလုံးမျိုးကိုပြေတဲတော်ထဲကိုဝင်အဲ့ဒီအပြင်မှာရှိတယ်ជីဝရစ်ပလင်ကြီးကဥကြောသွားကဲသွားကဲအဲ့ဆိုရစ်ဘရောကြီးကလာမေး
care. General Giwe Vita care, Chansi Vita care, Mua Luria, Tita, Mua Giri, let the Jamal General. Kaju Nago Kanya Bami a chow. Eddie Giwa Yiplin Gie Ujo Kayan. Suraga di Ujo ga Kaju na Ujo. Abima, a pillow china sign at a no? A pillow chin quen yabu de. Not a jabroine. Biobido, no? To a pillow chin, to a moose, sebo, seeing bo. No, to let I knew them out in the air. Have you met? A pimma look at it. Hey, Ucho, guy me, a pimma look at it to the outside. Taway letter demma, not to my aswima. Tarado di Yanile, Nama, General Wingham. So, tea a twinga Ujo li jarro. Tuaram ho. Then never change a pipsy there, caro di Ujo ma, hey, doting it to you. Jigawing it to you. Towa, towea, then a geno. ဒီဥချိုလေးခုကအပြစ်ဖြစ်ခြင်းဥချိုမဟုတ်ဘူးဒီရစ်ပလင်ရွှေရစ်ပလင်ကလည်းဒီရွှေရစ်ပလင်ကလည်းအပြစ်ဖြစ်ရာရစ်ပလင်မဟုတ်ဘူးကျွန်တော်ပြောခဲ့ပြီတဲတော်မှာအကာရှတ်တတဆိုခရစ်တော်ရဲ့လူစားတိခရစ်တော်ရဲ့လူစားတိကိုအပေါ်ကရွှေနဲ့ကွတ်ထားတယ်ဆိုခရစ်တော်ရဲ့ဘုရားစာတိเนาะအပြင်ကလူစားတိကိုခြေဝါတဲ့ကွတ်ထားတယ်ဆိုခရစ်တော်ရဲ့လူစားတိကိုခြေဝါနဲ့ကွတ်တယ်ဆ
ကျွတ်လာတာစင်ချင်းခံဖို့ဒါပေမဲ့ဒီမှာကြတော့သူကရွှေနဲ့ကွတ်ထားတယ်ဆိုတာခရစ်တော်ရဲ့လူစားတိကိုရွှေနဲ့ကွတ်တယ်ဖျားစားတိခရစ်တော်ဟာလူစားတိခံတော်ညာလေသူဒီကောင်းငင်ကဖျားဖြစ်တယ်ဆိုတာကိုအတိတ်ပဲပြောနေတာဖြစ်တယ်เนาะယေရှုခရစ်ဟာလူစားတိရာခံလာတဲ့သူတော်လေသူဒီဖျားစင်စစ်ဖြစ်တယ်ဆိုတာကိုတသက်ထုံနေတာဖြစ်တယ်အဲ့ဒီအတိတ်ပဲဖြစ်တယ်ဝိညာဉ်ရာအတိတ်ပဲက
chong jara tuwa bhalay sro. Chi mon jin ujo. Juda huang. Chi mon jin. No? Ara ga budu ye chong lay sro. Yako ma maya leyao shi de ne. Yako ye yako ma la banga lay sa bi ro du go. Pi sa re liya. Liya ye chong. Liya ta liyao ya. Ruben, Lewi, Shimao, Judah. So, I'm a Judah. Judah is a day like a praise to God. Piazza can go chimon jen. No? Piago, but let Piago be chimon ora. Turn on the jaw ya, we have baby. Liaga, Ruben yare, to yoja, mona, to campione, to yoja, chigo, yago, ya chigo, miolene,
เลวิยาเรตุยเอาจาตุโหมงชินเมเปี่ยวเลยเมลุเทนเนี่ยอัจฉิโกเหมี่ยวเลยไม่อยากบ่ชีหมองยาเรดาเลตุยเอาจาเอาไปตุโหเปียวเราเหมี่ยวเลยเนาะเลียก็ตาต้องหยอดมาตุยเข้มมนต์ဖြစ်တယ်ยาโกโกเว้เหมี่ยวเลยเนี่ยยาโกเยกิยุไซมุยาโกเยอัจฉิยาโกเยตุอติมาปิ่วชินลักษณ์ชินถ้ากูเว้เหมี่ยวเลยเนี่ยตัวอ่ะไม่อยากบ่ตุเหมี่ยวเลยไปแม้ยาโกก็เราเลียเคลาเอาไปฉิเลยจ้าเรมาเนาะถ้าไม่อยากเนี่ยเราดูดีเลย เลียเอจอมมาเนี่ยเคล้าเอจอมมาเนาะยาโกก็เลยไส้หนาแล้วตู้ๆๆยกกระดีอ่ะยกขมาก็เลียก็อ่ะซอรี่ลาบังก็ตู้โหเล่บยาพี่รอไปซ่าดาโหตูยะจินาอย่าเคล้าอะคนเนี่ยจอมขันน่ะเล่บยาจินขันแล้วตูอ่ะไส้หนาတော့ไม่ฉิบหูเนาะมုံๆเนี่ยตู้บอกเลยพยาได้ตีเลยเลียอ่ะยาโกอย่ามုံเจอขันแล้วสอพยาก็ตีเลยแล้วจอมรู้เป็นโหไปเลยเลยบอกเลยเนาะทีนี้แม้เลียอกหยอกตาผิดเลยยุทธาโหย่าได้คําတော့ ยูดาห์ลงเนี่ยแม่แม่บีเยคูตัวงาที่ทาวราพยาโกตาชิมมี่เลียกะอะไรมาตุยเซ็นเตอร์ก็เปลี่ยนโบผู่จิ้งอ่ะเปลี่ยนมาแล้วเนาะตุยฟอกัสก็เปลี่ยนมาแล้วเลียเยโบผู่จิ้งอ่ะยาโกเซียนี่พยาสียောက်ละเลียเยโฟกัสอายุไซจิ้งอ่ะยาโกเซียนี่พยาสียောက်ละเลียเยเหมี่ยวลิ้นจิ้งอ่ะยาโกเซียนี่พยาสียောက်ละ พระองค์ก็เว้าเหมี่ยวเล่นไปเลยคู่พี่น้องอ่ะพระองค์ก็ชิมมี่สรยูดาห์ลงมาเอ้อล่ะยูดาห์ฮอนยูดาอีอูโจชิมมี่จังไปเลยฮาเลลูยาแล้วจะมาดูเปล่าไหมที่หน้าตาบ้านมีโชว์เลยอะโคหัวยาบาเลสเว้ยจาริจังเนาะมันอะไรจะยังอะไรจะเนาะจาริจัง ขั้นที่สิบขั้นเอติกันนี่งานดีพยาธิการขั้นที่สิบขั้นเอติกันนี่งานตัดต่อมาจะสิ่งกูพูดต่อข้าวเก่งบุญในนายว่ามีอะไรสิ่งส่วนนี้ใจพยาธิการเชื่อในยันนี้ต่อข้าวเก่งจะมาขวานป้ากูงานมีอี ตัวใดจะบอกคนละงูไปอีกเขาเงี้ยตะมันจะบาดีลายช่วยเลี้ยงแมงกูไก่เลี้ยงยิบเลี้ยงน้ำมาอย่างนี้เป็นเรื่องเช่นไรสุดช่วยยิบเลี้ยงมาตั้งเช่นตัวบ้านนี้พัฒนาเนี่ยดูเป็นเรื่องเช่นไรสุดช่วยยิบเลี้ยงมาตั้งเช่นตัวบ้านนี้พัฒนาเนี่ยดูสักกะเชงอ่ะมีชุดตัวนั่นตาบ้าอันยารู้กูทุกตัวนั่นไปอีมีชุดตัวนั่นตาบ้าอันโคงวยดีตั้งเช่นตัวนี้พัฒนาเนี่ยดูเขาเงี้ยตะมันเล็กแค่กับพยาธิเช่นโดโต แต่ลีเอ้อดีมาดีช่วยยิบเลี้ยงเลี้ยมานั่นตาบ้างกูมีช่วยจริงดีโค้งเวทเช่นกันตัวอย่างวิญญาณได้เบียบาลส่วนยงจิตรู้อีสุดดาวเช่นอ่ะตายงจิตรู้อีสุดดาวเช่นยงจิตรู้อีพยาธิเขียวโอเฮเช่นยงจิตรู้อีพยาธิเขียวอ่ะต้องเช่าเช่นยงจิตรู้อีพยาธิเขียวอันนั้นเช่นยงจิตรู้อีพยาธิเขียวอ่ะโลจินาเรพิจารณาเช่นนั้นต้องนับว่าสุดดาวนั้นสกัดเบียวละเอริสุดดาวเช่นเทมาบาบาลส่วนยงชีมงเช่นไปเลย ที่นั่นตาบ้างมีช่วยยาญี่ปุ่นเนี่ยอโคงวยาอูโจลีช่องเนี่ยอะไรกันนี่พี่เราแต่ตัวเบ้จันทร์รุ่ยสุดดาวเช่นจันทร์รุ่ยพยาธิเขียวมีผิวเช่นจันทร์รุ่ยพยาธิเขียงโก้เนาะต้องเช่าเช่นจันทร์รุ่ยพยาธิเขียวโอเฮเช่นเนี่ยฮะชิมมุนเช่นเนี่ยดูจุดาฮอนชิมมุนเช่นเนี่ยดูพยาธิเขียงเชโก้แต่เช่นเช่นเดียร์อเมนฮาเลลูยาอาจารย์มรุต้องเฮสุดเลยสุดเลยต้องมีเนี่ยไอ้ต้องเนี่ยยาดีเรียมมาจันทร์รุ่งกัดเก็บพยาวชิมมุ
နရိပဲလေးပါအဲ့တော့ဒီနတ်သားပေါင်းအများကိုမိရှို့ပြီးမိရှို့ခြင်းအခွန်ဝေးကနော်တန်ရှင်းသူတွေရဲ့ပတ္ထနာနဲ့အတူဘုရားသခင်ရှေ့ကိုတက်တဲ့အခါမှာလေးသိအောင်ဟောချင်ကောင်းတယ်နော်လာခဲ့ပြီဒါတော့ကျွန်တော်တို့လောလောဆယ်လောလောဆယ်ကျွန်တော်တို့ဘာမှပြည့်တွက်တယ်ဟုတ်လားနိုင်ဝင်တော့တိတ်ဆိတ်သွားကောင်းရင်ပုံမှာအဲ့တော့နိုင်ဝင်တော့တိတ်ဆိတ်သွားဆိုအာအော်လို့လေအော်မင်တက်ဟာအော်မင်တက်ပြီးတော့နိုင်ဝင်တော့တိတ်ဆိတ်သွားတာနော်ကောင်းကင်တမန်သည်လင်မန်းကိုယူ၍ရစ်ပလင်မီးနှင့်ပြည့်စေပြီးမှမြေကြီးပေါ်သို့ချလိုက်သည်ဖြစ်၍အတံမြည်ခြင်းမိုးချုံခြင်းလျှက်စက်ပြက်ခြင်းမြေကြီးလောက်ခြင်းဖြစ်လေ၏ရှင်ကြည်သူရဲ့ဆူတောင်းခြင်းဆူတောင်းခြင်းဆိုတာဘုရားသခင်ကိုတိုင်ပြောနော်ဘုရားသခင်ကိုတိုင်လူကိုမတိုင်နဲ့နော်လူမင်းပြုတ်နေလူသွားပြီးတော့ရင်ဖွင့်လာတယ်ရင်ဖွင့်ဖွင့်လာတော့ဖွင့်ပေါ့ပြောတာတော့ပြောပေါ့ညှိတွားတဲ့ဟာလဲညှိတွားပေါ့ကျွန်တော်ပြောခဲ့ပြီးပါပြီညှိတွားခြင်းလဲတကယ်တော့ညှိတွားတာမကောင်းလို့လူတွေကပြောတော့နော်ညှိဖျားခင်ကိုတိုင်တယ်ပြီးညှိတွားဖျားခင်ရဲ့
No, nga I ludo ti ekutu pi nai shido nga I ludo I ni tua chen tango nga chage bi lo mo shio pia biora pia pa chi tomeo jama. No, clear sa ni da. Ha, ni bong li da ti chung bua I lu en kao ma da kwa chung bua I mi mi lu ba zi so da li ni tua bi pia ken tang de bi ai atang pia ken cha de de. Dikini le chan ro ni tua pia ken oh pia ken ye. Mi mi lu en kao ma de. Amian lu ba zi kuro ye. Amian lu ba ro kuro ye. So da. No, pia ken da. Pia ken pio. Ero, eri atang ni teto pia ken ka kong yi tama le te. Ke min li mang cha lai wong zu ro. ชาเล่ชาเนาะมีเนี่ยปี้เดดิอ่าหน้าตาบ้องนี่ชาเล่ชาไหลก็มีจี้บ่มาอตันมีจิ้มโมชงจิ้มเล็ดเสร็จเป็ดจิ้มมีจี้หลุดจิ้มผิดเลยตกลงว่ะพยาธิขึ้นเล็ดออกเส้นล่ะพยาธิแกไก่ตัวจิ้มเส้นล่ะพยาธิแกหลุดขาจิ้มเส้นล่ะหลุดขาคงต้องหลุดกูวงตาอตันนี่มีกูเนี่ยเล็ดซี้เด็ดเป็ดมีบ้าเลยเล็ดเพี้ยนขึ้นมาบ่ พี่อาจารย์ไต่มาพี่อาจารย์ไต่เตะวะพี่อาจารย์ไต่เตะวะเอ้อที่มาช่วยอะไรนั่นตาบ้องซ้อๆจะเนาะพัดตัวไปเนาะซ้อๆพัดตัวไปเลี้ยงอยู่นัดดัซซี่มาโจ้จิ้มแม่เน่พี่เรามาอะไรเสียเลยมาโจ้ฮอดขึ้นมาโจ้เลยเด้อเนาะอะไรนัดดัซซี่เป็นงาของอ่ะของ อ่ะคนส่วนอ่ะป่วยเนี่ยหันสองเจนเลนเลเจนเล็บยาเจนวาจวาเจนกงตู่กงใหญ่มันมานะนะสิ่งอะไรอะไรงาคนมวยตัวงาคนกาลบันซีอ่ะป่วยเลยจนเอาเต้ซี่วิ่งอาบีบีอะไรอะไรอ่ะเนี่ยเนี่ยทองเจนสาววิ่งอาบีบีนะเนาะพี่ชาวมันจะพี่เต็มบีมันเนาะอ่าสิ่งอะไรกาลบันซี่ ลืมยังมาเป่าเลยกาลบันเบงอ่ะป่วยเนาะป่วยอันเดียวดูเป็นอันเดียวเลยบอกมีจี้อันนี้เป็นดอลลาร์เราดิส่วนป่วยก็เลี้ยงมาหวังว่าส่วนป่วยนี่เป็นไอ้เอามาป่วยป่วยพอดีอ่ะจ้าจ้าเราเลี้ยงมาตัวลูกเนี่ยอ่าเราขนาดเทมโบนี่ได้เลยเทมโบนี่ได้อ่าดีกาลบันเบงกาลบันเบงอ่ะป่วยเนาะส่วนเทมโบจินโจจ้าจินเทมโบโจจ้าเรานับกับอะไรล่ะมันมาหน้าอะไรล่ะเราบอก มันอะไรล่ะมันอะไรจีเทมโบโจโจ้เราลุยอ่ะมันเทนอะไรมันอะไรจีเดตัวจีมันอะไรยุ่งเช่นมีนามีนบีสุดอ่ะมันต้องเล่นไลฟ์การ์ดมันเบี้ยวสุดอ่ะแต่ช่วงนี้มันไม่เอาจีไม่รอเชื่อไม่รอตัวอะไรล่ะไม่ใช่เลยมั้งนะนัดเสียสุดอ่ะมาโจ้จีงาคนสุดอ่ะป่วยอ่ะคนหันสองจีป่วยอ่ะเล่นเล่นเล็บยาจีการบันเสียสุดอ่ะมันมานะเทมโบจีเอริยาริว ลูกบ้านเส้นเจดอลูกบ้านหูเนี่ยยอบอยู่เงี้ยเงี้ยเท่าเงี้ยเงี้ยเท่าอ่ะมองพี่มาเย็บปูโซลูยาเดตีเย่มาโจ้ชินีคัดทันชินีดิสโอวิดิมนากันมูมาชินายเนี่ยยารีมานากันนายเนี่ยยารีตีเย่หันสองชินีเล็บยาชินีอ่ะป่วยยันดีตัวเพียบยงพี่อะไรยารี ตีเย่มันมาหน้าดีเนาะกงดูกงใหญ่เนี่ยแต่ก็ไอ้พวกเรียกตัวออกมาเป็นสิ่งเป็นสิ่งเดียดได้ไหมพวกเพื่อนพักก็เอากูจับไปการนี่เราเอาอย่างนั้นเช่นเรียกมาล้วนเนี่ยเราไม่พิจารณาอะไรอารมณ์ท้องท้องท้องเอาไปยังคนในท้องอันสองเช่นในท้องเรียกเรียกแบบเช่นในท้องมาโจเช่นในท้องมันอะไรเช่นในท้องมันมาหน้าในท้องเนี่ยท้อง ยังเนี่ยท้องปานนี่เลยรอบันมุ่งเนี่ยเส้นเจดอรอบันมุ่งเนี่ยโยบิโรท้องเนี่ยเอ็ดามาญี่ปุ่นโซลุยาร์เนาะจะเราเปลี่ยวไปแต่เราเที่ยวเวลาเนี่ยหากงโนว่าเราตันเรียนสีมุ่งอากูรอบันมุ่งนั่นตาบ่าวพี่พูดด้วยบาลวะทุ่งท้องเจียงขันเลยสักกะเจียงพี่อ่ะเนี่ยสักกะเจียงพี่เอาอันนั้นนี่ละเนาะ พี่เอาว่ามือเดียวเปล่าพี่เอาอันนั้นอันนั้นเนี่ยเช่นตัวนี้ละแต่พี่ตีเจ้าเที่ยนในนู้นโซ่เลยไอ้เรื่องวิญญาณว่าสวยเลยไอ้เรื่องนู้นโซ่เช่นกูวิ่งขึ้นไปเราวิญญาณว่าสวยเขาอยากไล่บาบีเราพี่เอาเขียวอันนั้นบีเราตัวอะไรไอ้พี่เอาเขียวอันนั้นบีตัวอย่างพี่เอาเนี่ยแต่แทนตัวเราบัวจันนรุ่ยมูลาปงตระเพียบผู้รู้เลยจันนรุ่ยมูลาสิ่งนั้นเราจูบไปผู้รู้เลยจันนรุ่ยมูลาตัวเอกของจันซีที่เนี่ยนี่เนี่ยเนี่ยเนี่ยเนี่
ညက်ညက်ထောင်းပြီးမှရောတာ၄မျိုးနတ်တ်ဆေးရဲ့၅ခွန်ရဲ့ဂန္ဓပန်ဆေးရဲ့လောဘရဲ့ဒါပေမဲ့အဲ့ဒီအမှုန့်ကိုဘာလို့ပဲခေါ်ရသလားလောဘမှုန့်လို့ပဲခေါ်တယ်လောဘမှုန့်လို့ပဲခေါ်တယ်လောစင်ကြယ်သောလောဘမှုန့်ကခရစ်တော်ဆီကိုယူလာတဲ့အရာခရစ်မတ်ကြာဟောကြတော့မယ်လေကျွန်တော်မလားအဲ့မတဲမှာမတက်တဲ့မှာခရစ်တော်ဆီကိုယူလာတဲ့အရာတနည်းအားဖြင့်ပြောရင်ပူဇော်ခြင်းခရစ်တော်ပူဇော်ခြင်းနော်တနည်းအားဖြင့်ပြောခရစ်တော်ပဲခရစ်တော်ပဲအဲ့တော့ပါနေတာက၄မျိုးနာမည်ထွက်တာတစ်မျိုးတည်းဒီလိုပဲကျွန်တော်တို့ရဲ့ပုံစံတွေအားလုံးပြတ်မာကြောချင်းတွေအထောင်းခံရအခွန်တွေအထောင်းခံရမမာနာတွေအထောင်းခံရပြီးတဲ့အခါအဲ့ဒီခရစ်တော်ရဲ့အသက်နဲ့ယောနောချင်း miss ဖြစ်သွားရောတော်တော်ယောပလိုက်တာနော်လုံးဝခွဲလို့မရအောင်နော်အဲ့ဒီမှာထင်ပေါ်လာတာဘယ်သူကထင်ပေါ်လာလဲခရစ်တော်ရဲ့ဘုံအသေးထင်ပေါ်လာတယ် hallelujah ဘုရားသခင်နာမဘုံကြီးပါစေအဲ့ဒီလောဘမှုန်ကိုမှဒီဆော့ဆော့ကပလင်မှာမိရွှေရပြုတော့အခုံးငွေတက်တာအဲ့တော့တင်းရဲ့စက္ကချင်းကိုဘုရားသခင်လက်မခံဘူးတင်းရဲ့အနံ့ချင်းကိုဘုရားသခင်လက်မခံဘူးခရစ်တော်အပြင်အနံ့ချင်းကိုဘုရားသခင်လက်ခံတယ်ခရစ်တော်အပြင်စက္ကချင်းကိုလက်ခံတာဖြစ်တယ် hallelujah အဲ့တော့အဲ့ဒီယေရှုတရားရဲ့အရှင်တနည်းအားဖြင့်ယေရှုတရားဖြစ်တဲ့ခရစ်တော်ကကျွန်တော်တို့ကိုအနံ့ချင်းထဲမှာကျွန်တော်တို့ကိုစက္ကချင်းထဲမှာခေါ်ဆောင်သွားတာဖြစ်တယ်အသက်ကပို့ဆောင်သွားတာဖြစ်တယ်Hallelujah. ဝမ်းမြောက်စရာကောင်းတယ်နော်။ဝိညာဉ်တော်ဖော်ပြတဲ့အရာတွေကတကယ်ဝမ်းမြောက်စရာကောင်းတယ်နော်။အဲ့တော့ဒီပလင်ကခရစ်တော်ဖြစ်တယ်။ခရစ်တော်အသက်သေးကနေထွက်လာတဲ့တင့်ရဲ့စွတ်တောင်းခြင်းအနန္ချင်းချီးမွမ်းခြင်းအဲ့ဒီအနန္စက္ကချင်းဟာအမှုန်ဖြစ်မှရတယ်ခရစ်တော်အသက်ဖြစ်တည်ခြင်းတည်းကနေထွက်လာတဲ့ကျွန်တော်ရဲ့အမှုန်ဖြစ်သွားတဲ့အရာပုံတရံပြည့်ညွန်းသွားတဲ့အရာဖျားကင်ညက်ညက်ထောင်းချင်းခံရတဲ့ခံထောင်းပေးတာကိုခံရတဲ့အရာဒီအရာတွေကပေါ်ထွက်လာတဲ့အခုံးငွေကိုဖျားခင်ကနှစ်သက်တယ်ကြိုက်တယ်လက်ခံတယ်အဲ့ဒီကျိုးပဲ့ခြင်းတည်းကထွက်လာတဲ့တိုင်တဲခြင်းအဲ့ဒီညက်ညက်အထောင်းခံခြင်းတွေကထွက်လာတဲ့ညှိတွားခြင်းအဲ့ဒီညက်ညက်အထောင်းခံခြင်းတွေကထွက်လာတဲ့ချီးမွမ်းခြင်းအခုံးအဝေးဖျားသခင်စီရောက်ဖျားသခင်ဝုန်းဆိုချက်ဒီပလင်ကရှော့တော့ရှိတယ်နော်ဒီပလင်ရှော့တော့ရှိဒီပလင်ကရေးကြည့်တယ်တန်ရှင်းရပလင်တခြားရေးပူဇော်လို့မရဘူးတဲ့ဝိပုယချံခန်းကြီး30ခန်းငယ်1နဲ့2ကျွန်တော်ဖတ်ပြမယ်ဝိပုယချံခန်းကြီး30အခန်းငယ်တင်းနေနဲ့ဒီပလင်နဲ့ရှော့ရှိရရှော့ရှိတဲ့အကြောင်းလေးဖတ်ပြအာရုံဤသားနာဒတ်နဲ့အဘိဟုတို့သည်ကိုစီဆိုင်သောလင်ပန်းတို့ကိုယူလျက်မိကိုထဲ့၍လောဘံကိုတင်ပြီးလင်တွေ့လာမှာလောဘံမဟုတ်အဲ့ဒါဒီပလင်မှာလာမိရှုံမှာလောဘံကိုတင်ပြီးလင်ထာဝရဖျားမှားထားတော်မူသောမိမဟုတ်ထူးခြားသောမိကိုရှေ့တော်၌ပူဇော်ကြ၏ထိုအခါထာဝရဖျားထံတော်မှမိထွက်၍သူတို့ကိုလောင်သဖြင့်ရှေ့တော်၌ပေကြ၏တဲ့ဒီပလင်ပေါ်မှာရှို့ရတဲ့မိကဘယ်ကမိလဲဆိုတော့ဘုရားသခင်မှားထားတဲ့မိတသက်ရှိတယ်အဲ့ဒီပလင်ပေါ်မှာကိုဟာကိုတီထွင်ချန်စပြီးတော့ထွက်လာတဲ့မိယူလာတဲ့မိ guess me မိချစ်ဖျောင်းနိုင်မိအဲ့ဒါနဲ့မရဘူးနော်တို့ရောမိခတ်မှာဘာနဲ့လဲကျူယိုးလေးနဲ့လားဝါနဲ့လားဒါမှမဟုတ်ရင်ကြောက်နဲ့လားမိခတ်တဲ့မိအဲ့ဒါမဟုတ်ဘူးအဲ့ပလင်ပေါ်မှာရှိသွားတယ်မိဖျားသခင်မှားထားတယ်ဒီကောင်လေးဒီကလေးနည်းနည်းတယ်ဒီကောင်လေးနည်းနည်းတယ်တလားအဲ့ဒီမိရလေဘယ်ကမီးပဲလဲဆိုဟုတ်အပြင်ပလင်ကြီးကမီးပဲပလင်ကြီးကမီးအဲ့ဒီပလင်ကြီးရစ်ပလင်ကြီးကိုစအစပြုတ်တော့ဘုရားကောင်းဝင်ရနေမီးချပြီးလောင်စေထားတာအဲ့ဒီကနေအစပြုတ်တာအဲ့တော့ဒီမှာမီးရှိုးရဖို့ကလည်းအဲ့ဒီပလင်ကြီးကမီးဆိုရင်ဒီကမီးအစကဘုဆရာလာတယ်ဘုရားသခင်ဆရာပဲလာတယ်တချို့မမီးကုန်တော့ကျွန်တော်တို့စက္ကတာပဲဖြစ်ဖြစ်အနန္နာပဲဖြစ်ဖြစ်တိုင်တယ်တာပဲဖြစ်ဖြစ်နော်ဝင်ခံတာပဲဖြစ်ဖြစ်အရာအားလုံးကဘုရားသခင်ဆရာနေအစပြုတာဖြစ်တယ်ဟာလေလုယာအာမင်အဲ့ဒါယေရှုတရားကျွန်တော်တို့စက္ကနိုင်လုံးလို့ဘုရားအသုံးပြုတာမဟုတ်ဘူးနော်ကျွန်တော်တို့အနန္တနိုင်လို့ဘုရားသခင်လှုပ်ပေးတာမဟုတ်ဘူးနော်ကျွန်တော်တို့ကောင်းနိုင်လို့ဘုရားသခင်ကောင်းချီးပေးတာမဟုတ်ဘူးအရာအားလုံးကဘုရားသခင်ဆရာပဲအစပြုလာတာဖြစ်တယ်Hallelujah. Amen. Amen. Ero,
Dima nada ne abi hu arunya tane yau leman le jula ai panen shi ma la bi lo so so lo ba mong tin bi lo tu ro ga ai ni ma thu thu cha cha no sha sha pao pao stand twin bi lo be ga ni jula le ma ti thu cha to mi go tin bi lo pu so lai da phya khin a myat thwet phya khin than lo ba ga ni bi lo ma mi thwet long bi lo ma tu ro ni yau le dei de shit daw ma le dei de twa di ga ni a tin daw de ma thu cha de mi de ne pu so ni cha na mya yi shi de Lu Jansi, Lu Dweko, Lu Idea, Lu Mamana, Lu Sait the Bonnet, Piao Gogwe, Jen Lu, Lone Jare, Hari, Miaishide, Buzo Jen Lu, Lone Jare, Miaishide, Mesia Shes, Sia Balomati, Leso Piak and Diman Bilobo. Hala, Tano Yango, Mulagam, Piajan Gushide, and not about me sure, so I take over there, Male, Pale. ตรุควักกะลีเด้มาไอ้อะไรแท้ไปแล้วมาโหปะลินปะลินปะปุ๊บเปปุ๊บเปตะหยอดะปะลินชื่อมาตั้วไปแล้วอมเลไอ้นั่นตาบ้าโหมีชูวะโหอะห่าโหกั่นยาพุ๊ดเด้ตั้นสีไปแล้วนอกมาส่องนี่ดาเนาะอ่าตะเทยี้ตะเทยจี้เงินอยวยอะไอ้มาหลู่ไปแล้วหลู่ไปแล้วตะล่ะอะลุงวยเมี้ยๆแท้อะลุงวยเมี้ยๆเมี้ยๆแท้เลยตัวซินไถ่มาชื่อเลยเอ้ไอ้นั่นตาบ้าโหเนี่ยมาป๊อกไปอะไรช่าลงนี่ดาตะมองกะละสุเตยดาจาดิไอ้พะเจ้ามามีห
တယ်မသိခေတ္တဒီနေ့အထိအဲ့လိုနှံ့တာပေါင်းပြီးရှုတယ်ဆိုတော့လုပ်တဲ့လူတွေအများကြီးရှိတယ် also day ဆိုတော့တင်ညာကြီးမှာသွားပြီးတော့မှ Halloween ဟလာဟိုသူများတွေကပြောတာတဆေကြီးများနေတရေကြီးများနေမှာအမှတင်ချိုင်သွားပြီးတော့မှဖြောင်းနိုင်မီထွန်အိုင်းနန္တာပေါင်းနေမီရှုတင်ချိုင်ကုန်းနေသွားရှင်းလင်းနေလှုပ်တဲ့လူတွေအများကြီးရှာအဖျားသခင်ရဲ့အမျက်ကိုနှိုးဆော်တာနော်ဟလာလုံးဝအလွယ်အမှကြီးစွာသောဒုစရိုက်နော်ဟလာဖျားသခင်အမျက်ကိုနှိုးဆော်တဲ့ဟာတွေလူသေးနဲ့စကားပြောလူသေးအတွက်ကိုကိုမရှာနိုင်အောင်လူသေးတဲ့မဟုတ်နော်ကိုကိုကိုမငင်းစဲအောင်ဆိုတာကျန်းစာပါအများကြီးအဲ့ဒါခဏကိုအယိုးလေဆွေးပြီလေအယိုးလေဟိုမှာဝိညာဉ်ကကယ်တင်ခြင်းမရရင်သွားပြီလေမရဏမှာဟိုမှာစာတန်းနေလေစာဖြစ်သွားပြီလေကယ်တင်ခြင်းရတဲ့လူကပြတိတုပေါ်မှာအိတ်နေတာအဲ့ဒါလေရှောက်လို့တာအလွဲနေတော့တကယ်တော့အဲ့ဒါလေသွားယူဝင်မခံနဲ့မှန်းယွန်းခြင်းနေအမင်္ဂလာဖြစ်စေတဲ့အရာတွေဖြစ်တယ်ဒီအရာတွေကပြောလိုက်မယ်ကျွန်တော်အဲ့တော့ဒီနတ်တာပေါင်းမရှိရရစ်ပလင်ကအလွန်တန့်ရှင်းသောဘုရားသခင်အတွက်တည်တံ့ထားတဲ့ပလင်ဖြစ်တယ်။နော်။နတ်တာပါအောင်မိရှုလိုက်တယ်။အခိုးငွေတွေတက်တယ်။အဲ့ဒီမီးရလေအပြင်ရမီး။အဲ့အပြင်ရမီးရအပြင်ရစ်ပလင်ကြီးရဲ့မီးအစပြေတော့ကဘုရားကောင်းရံနေမိကြစေတယ်။အရာအလုံးဘုရားကပဲအစပြေတာဖြစ်တယ်။ဒီနတ်တာပေါင်းလေးကိုမိရှုမနေ့တစ်ချိန်ညတစ်ချိန်မနေ့တစ်ချိန်ညတစ်ချိန်တင်ရဲ့အတွင်းနှလုံးသားဤနတ်သားပေါင်းမိရမနေ့တစ်ချိန်ညတစ်ချိန်တော့အ ਨੇ စုံတက်ဖို့လိုတယ်ဘုရားရှိခိုးမမြင်ရဘူးမြင်ရတဲ့နေရာမှာမဟုတ်ဘူးเนาะဒါဆက်ဆက်မှုရှိတယ်ဗျာဆက်ဆက်မှုရှိတယ် the church page ကနေပြီးတော့ page ကနေပြီးတော့မှเนาะဝင်ငှချင်းလာမယ်နှစ်ပြန်နေမှာဆက်ဆက်မှုတွေရှိတယ်မမြင်ရတဲ့နေရာအတွင်းခံမှာအားလုံးမဟုတ်ရင်သူ့လက်ထောက်သူ့သားလာရတဲ့နေ့ချင်းညချင်းဒီမိကိုပူဇော်ရတာအဲ့ဒီမိကဖျားမာရတဲ့မိအဲ့ဒီနတ်သားမျိုးကညက်ညက်ထောင်းပြီးတော့မှရထားတဲ့နတ်သားမျိုးအဲ့ဒီနတ်သားပေါင်းကိုမိရှော်မွေးတိုင်တော့အနံ့ဖြစ်ဘုရားသခင်စီတက်တယ်ဘုရားသခင်ဒီအနံ့ကိုခံယူတယ်ဘုရားသခင်စိတ်နှလုံးတော်ရှင်လန်းတယ်ဟာလေလုယာအာမင်ဒီကနေ့တင့်ရဲ့ဘုရားကိုတိုင်တယ်ချင်းတင့်ရဲ့ဘုရားဝိနိုင်ပျော်မွေ့ခြင်းတဲ့ဘုရားသခင်ကိုအော်ဟစ်ချင်းတဲ့ဘုရားကိုချီးမွမ်းချင်းဂျိုဂျူဒါဟွန်ချီးမွမ်းချင်းအဲ့ဒီဟာဘုရားရဲ့နှလုံးတော်ကိုရှင်လန်းစေတာဖြစ်တယ်ဟာလေလုယာအာမင်ဘုရားရဲ့နှလုံးကိုနှစ်သက်စေတာဖြစ်တယ်ဟာလေလုယာအဲ့နောက်မှာတော့ဘုရားသခင်လက်တော်လှုပ်ရှားတာဘုရားသခင်လက်တော်စတန်တယ်ဘုရားသခင်ကင်တွယ်ခြင်းနဲ့လှုပ်ရှားလာဒါကဒီရစ်ပလင်လေးနဲ့ပတ်သက်တယ်ဒီရစ်ပလင်မှာတဘိုးရှိတယ်ဒီတဘိုးအပြန်အန်းရှို့ထားရတယ်အဲ့ဒီတဘိုးကိုမုတ်တိတ်လှုပ်ပြီးဆိုတဲ့တော်တစားတွေတိမ်လေဝိသားတွေကအဲ့ဒီတဘိုးနဲ့ထမ်းပြီးတော့မှဒီပလင်ကိုတည်သွားရတယ်ဘာလဲဒီတဘိုးကမချွတ်ရအောင်အမြဲတမ်းရှို့တာပဋိညင်ဘုရားသခင်ဂရိတော်ကကျွန်တော်တို့မှာအမြဲတမ်းတည်တယ်အမြဲတမ်းရှို့ထားတယ်
Yiplima, Shui, Yiplima, the Bo show rather with Payat can greet what you know at that tattoo, and yet, but they name sit, dean it. And yet, did it. Piatkin General Massa, Piatkin General Bosson, Piatkin General Swack called it. Hallelujah. You go on about one of them. Get on my shit, the Saint Saint Sandy, the Pisipis Syria, the Gero, Crito, Nyon Bianne. General at the time, we mount Tony up today. Slight, slight, no spotlight, Tony up today. You know, the head will never connect a single yard of a never chop. Obama now so say, Lavi, I never chop. No, to the now so, Obama now so, no, now so lame. A terema, terema, bring in theta. You know, dia, to the ye cheese only. To the ye cheese only. Now, then they be who they are, no? Throw six an anelulu, throw idea an elulu. No? Shit or mongo don't know what I like, did it. Bam, you got an amp sheep. Dodo, di maro, shoshi, No? A jamalu, jamalu, that ali. Piatkin, she, ma'am, ye. Ten lupuzoto, mui chang do ye, chipasi. Nana molinare, ten lupuzoto, mui chang do ye, piatkin, time day, chimon gene. Come yet to my head, leg a dead and which I never bound it to tan shin to rui patana di tetua. Young chidri tine de chin di tetua. Young chidri o he chin di tetua. I go a jarum niamare, sudoma sudoma lo take, nose of yamalo, duria, my eyes surrounding ya. No, o he nija. Need watching totale, damaro go tine debi, need watching totale, ara, sudoma beno. Piazza go tine debi pio. Did in yama? Eri, nada pang we miss you, ya jiplin li ye. A sene, nene chengu, we not up your body. Look what up here, Piatki, a young time of a county shibazi. Amen. Golo ye do she jim. Golo she ye do she jim, ya mao doma. Ma pin naida le machine. Ma tan naida le machine. Go to see it, do see Jim, your mom.